loka ma ga toka atta le myin myin ya sait tan go de san ma ma cha lu loka ma ro atu san ya a se la mai se le bya a chou sa twi ga ka paw ka ma le lwe kong mi ha lwe bi ha ma twi ra cha ro le twi chin le twi la bian no le chin ni ra ni ga lwe ni de lwe ni ra ni ga chong ga chin bi ga ha ni la ga ga be maw le ma Mene ngane de mkaru Kaye gu de se wa ya မမမမနဲ့ငါပြန်တွေ့ရလားငါမမမနဲ့မခွဲနိုင်မလိုက်နိုင်ဘူးယောကိုကြီးရမပါဘူးသူမသိမသိဘူးမပန်းဘူးမင်းအမှန်တရားကိုလက်ခံလိုက်စမ်းပါဒီပါရဲ့မင်းနေရမယ်တတ်တန်းရယ်ကုန်နေပြီအဲ့တော့မင်းညမမင်းပြောတာတွေကိုမင်းနာအောင်နာခံရမယ်နာခံနိုင်မနာခံနိုင်ဘူးကိုကြီးပါကိုကြီးပါမမကသူ့အတိတ်ကိုပြန်သတိရနေပြီကွာကိုဒီပါဝိညာဉ်ဝမှာတာယာမနေပါနဲ့တော့ဗျာကိုဒီပါဘဝသစ်ကိုပြန်စားလို့ရနေပြီဗျာဟုတ်ပါတယ်ကိုဒီပါရဲ့အဲ့ဒါကြီးမလုပ်ပါနဲ့တော့ဗျာဟိုကိုဒီပါရဲ့ဝိညာဉ်ဘဝကလည်းကုန်ဆုံးနေပြီပဲကိုကြီးဒီပါရဲ့ကိုရဲနောက်ခန္ဓာကိုယ်ရအမြင်မြင်လေးထွက်လိုက်ပါတော့နော်ဒီပါဒီပါရမနောကိုဒီပါခင်ဗျားကျောင်းကိုလည်းတော့ဝင်လို့မရဘူးခင်ဗျားကျောင်းပေးမဝင်နိုင်ဘူးအမေဘယ်လိုဗီဒီယိုရောက်လာတာလဲဟမ်အမေသေသွားပြီးတဲ့နောက်မှာအမေရဲ့တာဝန်ကအထက်ကပေးထားတဲ့စီမင်းစည်းကမ်းတွေအတိုင်းမကောင်းတဲ့ဝိညာဉ်တွေကိုလိုက်ဖမ်းရတာပါတာရယ်ဒါပေမဲ့ငါသားလေးစိတ်မပူနဲ့နော်ဟုတ်ကဲ့ဒီပြဿနာတွေကြားမှာမတွေ့ချင်ဘူး။ဘာပြဿနာလဲ။မိုးရဲ့အရင်ယောက်ျားကိုဒီပါရှာထားတဲ့ပြဿနာတွေပေါ့။ဒါပေမဲ့မော်ရဲ့အတိတ်မှာပဲနေလို့မရဘူးလေညီမလေးရဲ့အနာဂတ်ကိုဆက်ရှောက်ရမှာပေါ့လောကမှာလူတွေဆိုတာတွေ့ဆုံကြုံကွဲထင်မြဲဓမ္မတာပါပဲဟုတ်ပါတယ်ကိုဒီပါမင်းတော့ပါလေတစ္ဆာပေါက်တာဟမ်တော်ပါတော့ကိုကြီးဒီပါရဲ့ဟုတ်ပါတယ်ကိုဒီပါရဲ့ကိုဒီမလို့ရတယ်ရက်တင်နေပါလေအရာရာအားလုံးဟာအချိန်တန်လို့ရှိရင်သူ့နေရာသူသွားမှာပါဗျာကိုဒီပါကိုကောင်းစေချင်လို့ပြောတဲ့စကားတွေပါဗျာဟုတ်ဟိုဟိုကိုဆောက်ရှောက်မလို့ဟိုဘာဖြစ်လဲဟိုကိုတော့လေဟိုဆက်ပြီးတော့ဟိုအချိန်ကြီးဖြတ်သန်းအောင်ပါလေကွာဟိုအဲ့ကြရဟိုကိုအချစ်တည်တဲ့အရာရာအလုံးဖြတ်သန်းမယ်နော်ကိုရေးဆိုင်မယ်နော်တော့ဘာဘာဘာလို့ဆိုမလဲနော်ဘာဖြစ်လဲကွာဟိုကိုကကူမပြည့်လို့ရတာလေဟိုဟိုအချားကြီးဖွဲထားတာကွာအခုပြည့်လို့ရတယ်ဟောကွာတို့ဘာဟိုဒီပါဒီပါအချစ်ကိုငွင်ရုံပါပဲဒါပေမဲ့အခုမတော်နှစ်ယောက်ကပါချားနေပြီလေအဖြစ်မှန်ဒီအားလုံးအရှိကိုရှိတိုင်းကိုဒီပါလက်ခံထားနေဟုတ်တယ်ဒီပါမင်းလက်ကိုလက်ခံဟုတ်တယ်ကိုဒီပါကိုဒီပါညင်းနေလို့မရတော့ဖြစ်ခဲ့သမျှအကြောင်းအရာတွေအားလုံးအတိတ်အရာတွေအားလုံးအရှိကိုရှိတိုင်းကိုဒီပါလက်ခံထားမယ်ချိန်ရောက်ပြီအခုကြိမ်အစားပြီမဆိုးရမရှိတော့ပါဘူးကိုဒီပါမလို့ညောပတ်တက်ခဲ့တဲ့အတိတ်ဒီအားလုံးလည်းမရှိတော့ပါဘူးကိုဒီပါပြီးတော့
မုံကိုဒီပေါက်ခွလပါတယ်ကိုဝင်းအောင်ကလည်းမုံဒီပေါက်ခွလမှာပါအဲ့တော့ဒီဘဝအကြောင်းအရာတွေအလုံးမေ့ပြီးတော့ဒီဘဝမှာကျွတ်လွန်အောင်နောက်ကအသက်ဥပြောင်းပြီးတော့အသက်ဆန်းနိုင်ဖို့ဒီဘုရားပါတော့နော်မောလေဒီဘဝနေပြီးတော့ကိုဒီပါကောင်းရမွန်ရရအောင်ကိုဒီပါအဆင်ပြေအောင်ဒီဘဝနေပြီးတော့ကောင်းမှုကုသိုလ်တွေအများကြီးလုပ်ပြီးတော့မောလေဆုတောင်းပေးပါမယ်ကိုဒီပါအဲ့တော့မောပြည့်စုံခြင်းနဲ့ဆန္ဒပါကိုဒီပါကိုဒီပေါ့မောင်ရဲ့ချစ်တဲ့နော်ဘယ်ဘဝပဲရောက်နေရောက်နေမောင်ချစ်ကတော့မြေခိုင်မြဲနေမှာမောင်ကိုချစ်တယ်ရတယ်ဘယ်စီမှာပဲအများနဲ့ရှိနေပါပါကွာကိုချစ်တဲ့မိစ္ဆာရှိတယ်ဘောဘောဖြစ်ခဲ့တဲ့ကိစ္စတွေအားလုံးအတွက်ကျွန်တော်အားလုံးတောင်းပန်ပါတယ်ဗျာကျွန်တော်ခွင့်လွှတ်ပေးကြပါဗျာကျွန်တော်ရဲ့အမားတွေကျွန်တော်ခွင့်လွှတ်ပေးကြပါဗျာမင်းတို့ငါဘောကောင်းခဲ့တာတွေငါအမြဲတမ်းအမှတ်ရနေပါတော့နောက်ပြီးတော့မင်းတို့နဲ့အတူတူရှိခဲ့တဲ့အချိန်တွေကိုငါဘောအတွက်အပျော်ရွှင်ဆုံးအချိန်တွေပါကွာနောက်ပြီးတော့လေဟိုမင်းတို့ဘောငါမကောင်းတဲ့အဖြစ်တွေရှိခဲ့ငါခွင့်လွှတ်ပြီနော်ငါတောင်းပန်တယ်နော်ငါခွင့်လွှတ်ပြီနော်ညီမလေးတို့ကခွင့်လွှတ်ပါတယ်ကိုကြီးဖြစ်ပါတယ်ကိုဒီပါရောက်လာတဲ့အတွက်ကျွန်တော်တို့အားလုံးလည်းပျော်ရွှင်ပါတယ်ဗျာကျွန်တော်တို့ကိုဒီဘောက်သတိရနေပါပါရှင်တော်ဟိုမင်းငါဘောကွန်ကြီးခဲ့တဲ့အားတွေအတွက်လေမင်းကအမြဲတမ်းကျေးဇူးတင်နေပါပါကွာနော်နောက်ပြီးတော့လေဟိုငါဘယ်ဘောက်ပဲရောက်ဟိုငါရောက်ကြပုံမွားနေပြီလေဟိုမင်းကိုငါမှတ်မိနေနောက်ပြန်ခေါ်ဦးနော်ခေါ်လိုက်ရပါတယ်ဗျာကျွန်တော်ဆားပါကိုကြီးကိုဒီပါကျွန်တော်ပေါ့ကူညီခဲ့ရရဲ့အများကြီးပဲကျွန်တော်အခုလိုတယောက်ဆောင်နိုင်နေဆိုတာလေကိုဒီပါကျွန်တော်ကိုတင်ပေးခဲ့ရတယ်ကိုဒီပါချေးစုလို့ကျွန်တော်ဘယ်တော့မှမေးပါဘူးမင်းလည်းအခုတော်တော်တယောက်ဆောင်နိုင်နေပြီကွာဒီပါအချိန်ကျပြီကွာသွားကြရအောင်ဒီပါမင်းရဲ့ဝကြွေးတွေကုန်သွားပြီအားလုံးနဲ့လိုက်ပြကြည့်ရမလို့တော့ပါမလားကျွန်တော်လိုက်ခဲ့ပါသွားရကျေးဇူး။ဟိုရှူတင်ပြီးဝိုက်လာ။ပြီးဝိုက်။ပြီးဝိုက်လာ။ဟော။ပြီး။အေးအာရှူတင်ဒီနေ့ပြီးဆုံးသွားပါပြီဗျာ။ဒီကားရလို့ပြီးဆုံးသွားပါပြီ။ကျေးဇူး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 ။now guide us on ไอ้เนี่ยเจ้าก็ซะซะอยากกินซิแล้วก็ชาจะมาซื้อให้ได้มั้ยครับมิ้นทมิลีอ้า
။ငါတို့ကျေးဇူးတင်နေဒီကောင်မအရန်တယောက်ဆောင်ကောင်းတော့ကွာ။နောက်ကားရည်လည်းကောင်းဆုံးတယောက်ဆောင်ပြီးတော့ကားရိုက်ချင်းနဲ့ရအားပြီးသားတော့ခေါ်ရိုက်မယ်နော်ဘယ်သူလဲ။ကျေးဇူးများကြီးတင်နေဒီကောင်ပေါ့ပါ။အော်ဟာငါညီအရန်တော်တယ်ကွာ။မင်းအောင်မြင်မှာနော်။နောက်ကားကျဈေးမတက်နဲ့နော်။ဒီတန်းလည်းမလုပ်မရအောင်နော်။ဟုတ်ကျေးဇူးပါဆရာ။ကြောက်ရွံ့ကျေးဇူးများကြီးတင်ပါလား။အေးအေးအေးမင်းနောက်ကားလည်းအောင်မြင်မှာချိန်သေးတယ်ချိန်သေးတယ်။တက်ဒီကားတော့တင်ပါလား။ဒီကားတော့3လောက်ဆိုတင်ပြီလေ။နော်။အိုက်ကြမှာပဲမင်းသမီးလေးကိုဖိတ်စာပေးတော့ပဲ။ဟုတ်ပါပြီ။ဟုတ်ကြပါပြီ။တူတော်ဆုံးပဲ။တူတော်ဆုံးပဲ။ရှင်းလား။တူတော်ဆုံးပဲ။ဟာတော့ဆက်သားရရကူညီပေးခဲ့တဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကွာ။ကိုရန်တော်ညီမလေးတို့သတိရနေတော့ကျွန်တော်တို့တွေခုလိုစုံစည်းဝင်ရတဲ့အတွက်အများရန်ဝမ်းသာလေးပေါ့ကျွန်တော်လည်းဒီအကိုတို့ကိုတီဘကိုစားကျေးဇူးအများကြီးတင်ပါတယ်ကျွန်တော်စိတ်ထဲမှာအကိုတို့ကျွန်တော်မိတ်ဆွေအရင်းတွေလို့အများရန်ရှိနေပါဆက်လာပြီးဆုံးသွားမယ်ကိုစီဘဝရဲ့ဆက်လာစက်သွားနေကြရအောင်ပါဘာမင်းတို့ရဲ့တရားတွေနည်းနည်းကလည်းသူများစားပြီးတော့ငယ်ချင်းပြောပါသူကဟမ你的包加没得呢啊都没一些鸡哟你也别看了好没下山所以搞嘛来的第一嘛不对你谈开的是吧没地方的第一你有的得到的包加没得可都把我们没了ကျမရအခုချိန်မှာဒီကဘာဘယွန်ရွမ်ထုန်နိုင်ငံခြားကုမ္ပဏီတစ်ခုနဲ့ဆလမ်မြရိုက်ခုနေပြီအောင်မြင်လာတဲ့မင်းသမီးတရားအခုရမယ့်ဆက်လိုင်းကထိုင်းနဲ့မြန်မာပူးပေါင်းပြီးရိုက်မယ့်ဆက်လိုင်းမှာသူလည်းခုနောက်ပိုင်းအရန်ကိုသူဝင်တူတက်နေမှာရမင်းရတဲ့အတွက်ကျွန်တော်ဝမ်းသာပါတယ်အာရမင်းဘက်ကလည်းအခုလိုဒရိုက်တာရင်းနဲ့တွေ့ရတဲ့အတွက်အရန်လည်းဝမ်းသာပါတယ်အဲပြီးတော့ဒီလိုကားမျိုးတွေလည်းအများကြီးရိုက်နိုင်ပါစေရမင်းတို့စီမှာပေါ့နော်ဒီရမင်းကလည်းအကောင်းဆုံးကြိုးစားတော့ပါမယ်လို့လည်းဂရုပေးပါရှင်ဆက်ပြီး Let's ring สวัสดีค่ะมะเมจิกเจ๋าเนาะเมนี่ฮะเลยตินะกุ๊กเกย่างนี่ไปซะจำไม่รู้ซ่าได้เลยเนมะนี่แหละตุ๊ฉิอะไรตุ๊เนี่ยก็อ๋อซ่าชวนนี่ป่ะจนเราไม่ได้เนี่ยกูดีบ่าวตรียาไล่ด่ากว่าเฮ้กว่าကိုဒီပါမရှိတဲ့အခါကျတော့ရင်ထဲမှာဟာတာတာကြီးဖြစ်နေတယ်။ဘာလို့နေမှန်းလဲမသိဘူး။ခုလောက်ဆိုကိုကြီးဒီပါဘယ်ဘဝမှရောက်နေမလဲမသိဘူးနော်။ तू आ စိတ်ကောင်းရှိရတူဆိုတော့ကောင်းရဖို့ဘဝရောက်နေမှာပါ။ဇေကူရေးဖွဲ့ရလည်းမရှိတော့ငါတို့ကစားရတော့ရတယ်အဆင်မပြေဘူးဖြစ်နေပြီ။ဆိုင်တော့ရအရေးမကြီးဘူးအဲ့ထက်မှအရေးကြီးတာကတောက်ရေးတောက်ရေးမင်းရတာပဲဒီမှာအကိုစားဖို့အတွက်ကျွန်တော်ပီဇာဝယ်လာတယ်ဟာရတယ်ဟာဟာဟာပီဇာဆိုရင်တော့ငါတို့ကဘီယာလေးထဲမှာလိုက်ပါဘောကွာဟာတယ်ဘယ်လိုလဲပီဇာပဲစားလိုက်အောင်ဗျာနော်ဒီမှာလေးစားချင်နေကြပြီဟုတ်လားဟာဒီရလေးအဲ့နေရာနေစားပြီကိုဒီဘောက်ကျွန်တော်ထပ်မတွေ့ရအောင်နောက်ထပ်ဘဝအသစ်မှာပြင်ဝင်စားနေပြီထင်ပါတယ်ဘသူကံကောင်းပြီးကိုဒီဘောက်ကိုရင်သွေးလေးအဖြစ်ပိုင်ဆိုင်ရမလဲဆိုတော့ကျွန်တော်ပြောတယ်မာတကယ်ပဲသိသွားပြီလားမေတို့သွား
ไม่ไล่ผู้จมตะมีเลี้ยวส่งชาวยาเอาแม่มาไล่ผู้กูโดนเออเมลุเมบ่มาตะนาเสียไม่รู้กว่าตรุ่ยแม่ญาณนี่โผ่ไปอ่ะมาจม้าให้ตามมาเมเลยอลุกูจู้ซาเมอลุกจู้ซาหิงเมยะมาเมဖြစ်มั้ยဟုတ်ပြီလားဟုတ်ကဲ့ဆရာဂျေနောမင်းနဲ့ငါနဲ့ဘဝတွေချားနေကြတယ်ဆိုအစိုးရတည်ပြီးသားပေါ့ဒါပေမဲ့အခုအချိန်ရမင်းနဲ့ငါရဲ့နောက်ဆုံးပြစ်စုံချင်ပြန်ရမင်းရဲ့ကြံရှိနေလက်ရှိဘဝကိုကိုကိုစိတ်ချကြုံကြည့်မှုအဖြစ်နဲ့အမှုပညာလောကအအောင်မြင်ဆုံးဖြစ်အောင်မင်းဆက်လက်ရှောင်ရမ်းမှာငါပြောခဲ့ရှင်ဒီဇလန်တွေလေးကလူကြိုက်များခဲ့ပါတယ်ကျွန်တော်နောက်ထပ်ဇလန်တွေရိုက်ဖို့လေအများကြီးဆက်တွေ့လာကြပါကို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 အရင်ချောင်းပဲကြာ TV ထဲမှာကြာโอ้กระนั้นกระนั้นเลยกระไรจ้องจ้องกระนั้นเลยเนาะกระนั้นเลยเฮียฉันเอาอู้น้อยใหญ่แม่กามาสุฉันเอาอู้นำแม่จี้มีนาดิยอเมนตมิดิยอกายไปขอได้ฉันเอานำแม่จี้มีนาเปิ้ดเนี่ยเบิ้ดเสร็จไปอ่ะสุเนาะนำแม่จี้มีนาซุปเปอร์สตาร์ซินเย่เนาะนำแม่จี้แอตตาเฟมัสဒီဆက်ကတော့ကျွန်တော်ရဲ့ခေါင်းဆောင်မင်းသားအနေနဲ့သုံးငါးမြောက်တရုတ်ဆောင်လာရခါပါဒီဆက်ကမှလည်းကိုရဲနောင်နဲ့ပဲတူတူတမ်းပိတရုတ်ဆောင်ရတဲ့အတွက်ဟိုဘယ်လိုခံစားရလဲဆိုတာပြပြပေးပါဦးเนาะဟုတ်ဘယ်လိုခံစားရလဲဆိုတော့အရင်ကလေးကလည်းအမြန်တူတူတွဲပြီးအလုပ်လုပ်နေကြဖြစ်တယ်အခုလည်းထပ်ပြီးတော့တူတူအလုပ်လုပ်ရမယ်ဆိုတော့ပြောပါရယ်အစင်လဲပြည်ပါတယ်ဟုတ်အစင်လဲပြည်ပါပါရှင်ဟုတ်အိုးဒါဆိုရင်မေရှားနဲ့ကိုရဲနောင်နဲ့ရချစ်ဆက်လမ်းနဲ့များပတ်သက်နေမလားဟုတ်ပါရဲ့ပါအဲ့ဒါလေးပြောပါပရိသတ်ကတည်နေတဲ့မိကုန်းလေးပါထပ်တွေ့ပြန်ပြီနော်ဒီကလည်းတိတ်တွေ့ချင်နေတာဆိုတော့လေမတွေ့ချင်ရှူတင်မလိုက်လားဟဲ့ငါကငါ့ရဲ့တားလေးကိုစိတ်မချလို့လိုက်လာတာညီမတွေ့ချင်ရင်ညီလိုက်မလာနဲ့ပေါ့တော်ပြီတော်ပြီနင်းနဲ့စကားမပြောတော့မနေဒီကလည်းပြောချင်လို့လို့อัปตันซาดิฮะเนี่ยบ่กล้ามาพุ่งโดนแล้วงาออกงาโดนลาบไกเนาะมาขึ้นเลยไกเนาะมาเลยล่ะมาเลยอ้าน่ะเดี๋ยวมียาทําไมเนี่ยกล้ามากล้ามาวัสิชอบมาเจน่าเชิงนี่ก้าวอ่ะก้าวมาเลยเดี๋ยวดีก็แล้วเสียเนี่ยไปสรุปหลุดเส้นไปแล้วป่ะเออว่ะเสียแล้วกูลุยเนี่ยกูเปลี่ยนทรงอ่ะสรุปยังว่าตาล่ะเสียงบเยอะอีซ้อมนะฮะไม่ซ้อมเสียไอ้ไม่ซ้อมจะบูกว่ะซ้าๆๆกูบ่ซ้อมมาอยากจะเพียชาเป้
ครับก็ชื่อเปี๊ยกนะครับเป็นผู้กำกับครับก็ที่บอกว่าละครเรื่องนี้มันเป็นแนวคอมเมดี้สไตล์นะครับคือว่าอาจจะเป็นสิ่งที่ผู้ชมอาจจะยังไม่คุ้นชินเพราะว่าคอมเมดี้สไตล์เนี่ยมันจะมีวิธีการเล่นอีกแบบนึงที่มันอาจจะเหมือนจะดูโอเวอร์หรือเราจะเรียกมันว่าเอ็กซ์แคเจเรทกว่าปกติแต่ว่าในความเป็นจริงแล้วเนี่ยไอละครแนวคอมเมดี้เนี่ยผมคิดว่าทั่วโลกเนี่ยทำกันแล้วก็เราก็เลยลองมาหาทางทำที่นี่แล้วก็คิดว่าผู้ชมที่เนี่ยน่าจะชอบคือตอนแรกมาใหม่ๆเนี่ยขนาดนักแสดงพระเอกกับนางเอกของเราเนี่ยก็ยังตกใจเลยว่าเฮ้ยนี่ฉันเล่นแบบนี้จริงๆเหรอแต่พอเราลองทำเวิร์กช็อปกันนะครับตั้งแต่วันแคสติ้งพอเราได้นักแสดงแล้วก็มีเวิร์กช็อปกันเนี่ยปรากฏว่าทุกคนเริ่มรู้สึกเฮ้ยมันเป็นอีกทางเลือกหนึ่งของการแสดงรวมทั้งวิธีการเล่าเรื่องอีกแบบนึงก็คิดว่าฝากให้ผู้ชมลองดูแล้วกันครับว่าไอแนวคอมเมดี้เนี้ยจะสนุกกันไหมนะครับพักหนึ่งเราก็เริ่มจูนกันติดนะฮะว่าการถ่ายฉากหนึ่งให้ละเอียดแล้วก็ให้มันหาจังหวะความสนุกเนี่ยมันจะต้องทำกันหลายๆครั้งทำกันหลายๆครั้งแล้วก็ขอบคุณนักแสดงด้วยครับที่ทำไปสักพักหนึ่งก็เริ่มไม่เบื่อผมก็คือเข้าใจว่าเรากำลังพยายามทำอะไรอยู่เดี๋ยวที่สำคัญคือเราได้จอซุปที่เรียกว่าเป็นพระเอกเบอร์หนึ่งของช่องกับวิยะมงไลนะครับมาแสดงคู่กันโดยที่มีทีมไทยเข้ามาทำนะครับแรกก็จอซุนี่ต้องแอบเมาส์ก่อนเลยว่าพอให้มาเล่นคอมเมดี้ตอนตั้งแต่วันแคสติ้งฮะคือเขารู้สึกว่าเขาไม่กล้าเล่นเขาบอกว่าที่เนี่ยเขาไม่เล่นกันแบบนี้แต่พอหลังจากเราทำเวิร์กช็อปเนี่ยกลายเป็นว่าผมรู้สึกว่าจอซุน่ารักมากส่วนวิยะมงไลก็น่ารักมากๆเช่นเดียวกันก็คิดว่าฝากพระเอกนางเอกขวัญใจของคนดูที่นี่ไว้คิดว่าทุกคนน่าจะชอบเขามากๆครับเอาละแม่งเราเนี่ยเจ้าหน้าที่จอซุว่าဒီကားထဲမှာကျွန်တော်ကရေးနှောင်ဆိုတဲ့ guide အနေနဲ့ပြောဆောင်လာပါတယ်။အစ်မတင်ငယ်ချင်းက coffee ချိန်မကောင်းဘူးလို့သွားပြောတာ။ဒီအစည်းအဝေးနဲ့ပတ်သက်ပြီးအမှတ်ရရောအများကြီးပဲ။ဘာလို့လဲဆိုတော့ဟိုမတူတဲ့ဟာမျိုးပြောဆောင်ရလိမ့်။ဟိုကျွန်တော်ဟိုရှေ့မှာပြောဆောင်ခဲ့တဲ့ဟာကြီးကလည်းဟိုဘယ်လိုမျိုးနည်းနည်းအေးတဲ့ဟာမျိုးတွေသွားတဲ့ခါကျတော့ဒီမှာကျတော့ကျွန်တော်ကဟိုဟာတော့ဟာမှဟိုဘယ်လိုပြောမလဲ။ဟိုတရေဝင်ဘူးတယ်။အဲ့တရေဝင်ဘူးတော့ခါကျတော့နှစ်ယောက်တူအောင်လိုက်လို့ရတာကြီးကျွန်တော်တို့အရင်ဟိုဘယ်လိုပြောမလဲ။အဲ့ရိုက်နေနေဟိုရည်နေရပေါ့ကိုလောက်တာဟာကြီးကလွဲနေတာအဲ့လိုမျိုးအလွဲချော်တွေပေါ့ကျွန်တော်လုံးလုံးမြင်ရတဲ့ဟာကိုကျွန်တော်ဓာတ်ပြီးတော့ဓာတ်လို့ကအခက်ခဲတယ်အများကြီးပေါ့အဲ့လိုမျိုးတွေမှတ်ရရတော့အများကြီးရှိပါတယ်มาเลยแอมโมยาดามาเลยใจมาบ่ไปคุยไปคุยไปซ่าไล่เนาะเนาะเดี๋ยวยาลงจะมาชันดาจะบาดีลูกบัวมาอเมียนโหเราတို့ตลอดเนี่ยโหไม่รู้เหมือนกันสิทธิ์โมหะนี่ญาเลยอ่ะอะแล้วดีเซลันด้วยนี่อ่ะดีเปาะจาลีดีหาตาลีปิดแต่ตัวจังหมดดีตาลีจี้เองเนี่ยดีอม้อนี่ปี่နိုင်มั้ยรู้เราเหมือนเล่นมาได้คิดถึงมาเนี่ยเราขนาดกูเดี๋ยวดีป่าวินปูทัวร์ไปสู่อ่ะเนี่ยดีสกาแล้วป่ะကျွန်တော်ကတိကျဆုံးနာမည်ဒီပါဝိညာဉ်မပွေတတော်တောင်းကြတာဒီကတော့ဒီကဝိညာဉ်ကဆိုပြီးဒီကပြောစရာဟာတာလေးဟိုတကယ်တော့ပြောတော့အရင်ရည်စားဝါဟာကြီးလည်းမဟုတ်ဘူးဗျာစိတ်ထဲမှာကြည်နူးမှုရတ္တတစ်ခုကိုပေးနိုင်တဲ့တန်တရတ္တလိုမျိုးဟာမဟုတ်ဘူးဗျာအဲ့လိုမျိုးရတ္တတစ်ခုကိုပေးနိုင်မယ်လို့ကျွန်တော်ယုံကြည်တယ်နောက်ပြီးတော့ဒီကကျွန်တော်တို့ဒီမှာမမြင်ဘူးမတွေ့ဘူးရဲ့ effect မျိုးတွေနောက်ပြီးတော့ကျွန်တော်တို့ကြီးကရည်ရည်ကြီးမှုလည်းတချို့မကိုက်ညီလို့ဟာလေးတွေရှိနေရှိနိုင်တယ်ဒါပေမဲ့အဲ့ဒါလေးတွေကလည်းအမြင်အဆန်းတစ်ခုနေတော့ကျွန်တော်လက်တာတစ်ခုပေးထားတာဖြစ်ပါတယ်ဟိုအမြင်ဆောင်းဆောင်းနဲ့တော့မကြည့်ကြပါနဲ့ဘာလို့ဆိုတော့ဒီကားတစ်ခုလုံးမှာကျွန်တော်ဒီကားတကယ်ကိုဇက်နာတာဇက်နာထားတာပါဘာလို့ဘာလို့ဇက်နာလဲဆိုတော့ကျွန်တော်လှည့်လို့မရအောင်အဲ့လိုလှည့်ပြီးလို့ဖြစ်ပါဒဏ်ရာကြီးပေးထားတာလေအဲ့တော့ဒီကားတစ်ကားလုံးကြည့်ဇက်နာတာလည်းကြည့်ရတာပါဒီကားမှာပေါ့နော်ဟိုကျွန်တော်တို့အငယ်ရိုက်မယ်ဆိုလို့ရှိရင်ကျွန်တော်နှစ်ခါမရိုက်ဘူး3กา4กา5กา6กาไอ้ดูคณะคณะเปลี่ยนใหญ่ตาบาเปียวอพ่อดิอาลุอ่ําตะยาဖြစ်သွားအောင်ဟိုမှတ်မှတ်ရရလည်းဖြစ်အောင်မှတ်မိသွားအောင်ဇက်ကားကိုမှတ်မိသွားဆိုတက်ခါတက်ခါပြန်ရိုက်တယ်အဲအဲ့တော့အတွေ့အကြုံပေါ်ရွာတာပေါ့ဗျာ
ဒီကားကိုကြည်ချင်းအဖြစ်စိတ်ဤကျမ်းပါခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့ပျော်ရွှင်ခြင်းနဲ့ပိုက်ဆိုင်နိုင်ပါစေလို့ဆုတောင်းပေးပါတယ်ဒီကားမှာရင်မို့ကာရက်တာဒီရုပ်ရှင်မင်းသမီးပေါ့နော်ဆလတ်ထဲမှာရုပ်ရှင်မင်းသမီးနည်းနည်းဘယ်လိုခေါ်မလဲနည်းနည်းဆောက်ဆုပ်တဲ့ဖြစ်တယ်နည်းနည်းလေးဆက်ဆက်ထိမခံဖြစ်တယ်ပေါ့အလိုပုံစံလေးအဲအဲ့ဒါမှမမင်းသားကိုဟို crush ဖြစ်ပြီးတော့နည်းနည်းအမဟာတာလေးဖြစ်တယ်အဲ့လိုမျိုးအပျော်လေးနဲ့ဟာတာလေးမှာ drama ပပလေးပါတယ်ပေါ့အဲ့လိုမျိုးဆက်လက်လေးပါရှင့်ဟုတ်ရှိတော့တို့ပါပဲဒီလာပြမလို့ရလို့ညဒီမှာကြည့် driver ကတော့ Thailand ကဖြစ်တယ်နောက်ပေါ်သူတို့ဒီခါကျရင်သူတို့ပြောရတဲ့အတိတ်ပဲနဲ့ကိုနားမလဲဟာကိုရေ culture နဲ့တိတ်မကိုက်နေဟာလေအများကြီးရှိရပေါ့နော်အဲ့လိုမျိုးအခက်အခဲအများကြီးကြားရနေပြီးပြီးတော့အားလုံးအဆင်ပြေအောင်ငါဒါဒီနေ့နောက်ဆုံးချိန်မှာဒီလိုရိုက်ကူးနိုင်ခဲ့တယ်အဲ့တော့ဟိုအမတ်တရားကြီးကတော့အများကြီးပါဟာတာဆိုတော့ဘယ်လိုခေါ်မလဲပြိသက်တည်နေတဲ့ဒါကိုကြည့်လို့ရှိရင်မတို့ခိုင်းဆိုလို့ရှိရင်အတီအတက်နဲ့ဒီကားမှလည်းအတီတက်တော့ပါတယ်ဒါပေမဲ့အတီတက်တော့မှသူကအတီတီနဲ့ဟာတာလုပ်တဲ့အဲ့လိုမျိုးပုံစံတွေလည်းအများကြီးပါတယ်ဆိုတော့ဟိုမင်းသားဆက်ပေါ့နော်မင်းသားဆက်ကိုမှဟိုကျန်တဲ့လူတွေအများကြီးနဲ့အတူတူပြီးတော့ပါဝင်ပြုဆောင်ထားကြရဲဆက်လေးပါတွေ့လာပြန်တော့လေဖြစ်နေတာတွေကလွဲနေတယ်လွဲနေတာတွေကချောင်းကကြည့်ပြီးဟာနေလားကောင်းပဲမောင်းလေးမမင်းနဲ့ငါနဲ့လည်းမကားတော့ဘူးတရေကူတဲ့စေဝါမိရှာဆန်စိတ်မဟုတ်တော့ဘဲနဲ့အဲ့တရေဝင်ပူတဲ့ချိန်မှာတရေရဲ့စိတ်ဖြစ်သွားပါတော့အဲ့တရေမလေးရဲ့စိတ်ဖြစ်သွားပြီးတော့အဲ့ဟိုတချင်းနေဖွင့်တဲ့ချိန်မှာဟိုမျိုးစုံကိုင်းနေအောင်ကတာပေါ့အဲ့ဒီမှာအဲ့ဆင်းရတော့တော်တော်နှစ်ခေါက်သုံးခေါက်တော့ပြန်ပြီးတော့ကိုင်းနေအောင်အသေးကိုကနေအဲ့လိုမျိုးဆိုကိုကျော်စွန်းနဲ့နှစ်ယောက်ကရဲ့ဆင်းပါရှင့်ချစ်တာမလောက်လို့မြမြစီချစ်ပါအောင်လို့ဒီလိုပြောတဲ့ချစ်ကိုတို့ကနာမည်တစ်ခုတော့ပေးမယ်ကြာလာ character အစ်တစ်မျိုးအကောင်းဆုံးစူးစမ်းထားပါတယ်အဲ့ပေါ်မှာကြည့်ပြီးတော့အားပေးကြပါလိုအပ်တာတွေလည်းထောက်ရပေးကြပါလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်တာကျွန်တော်ကပေါ့နော်ဒီကားမှာဟို feeling နေရပေါ့ vest နေရနေပြီးတော့လွတ်ရပါဒီ vest နေရနေပြီးတော့ဟိုပြိသက်အမြင်မှာလဲကျွန်တော်ကပေါ့နော်စိတ်ထဲမှာတမျိုးပေါ့စိတ်ဆိုးစီမဲ့အမူအရာလေးကျွန်တော်မုံတီးနိုင်တဲ့အမူအရာလေးတွေနဲ့ပေါ့နော်လှုပ်ထားပါတယ်ရဲနောက်ဆိုရဲတရားကိုကျွန်တော်ကနေပြီးတော့ဟိုလိုက်ပြီးတော့လိုင်းနောက်ရှစ်တာပေါ့နော်ကျွန်တော်မှာလိုက်ဟောမှာလဲဩသူများလဲဟိုမင်းဟိုအမေတို့တည်လာလက်ကားပါကွာဒီကောင်တောက်တုံမဲရကောင်နောက်ခုနတော့အေးတောက်ချင်လို့ဒီကောင်ကိုယူခိုင်းလိုက်ပြီမင်းလဲတောက်ချင်လားဒီကောင်ကိုခိုင်းလိုက်ဟောမင်းကူညီနေကြတငယ်ချင်းကြီးကဒီနေ့မလာနိုင်တော့ဘူးထင်တယ်ပြီးတော့ဒီကွဲကိုလည်းငါပဲနိုင်မယ်ဆိုတာငါရှုံးအမတ်တရားတွေကတော့အများကြီးပဲဒီကားမှာတော့ကျွန်တော်ရိုက်နေနေပေါ့နော်လောက်ရတဲ့ item ပေါ်မှာလည်းအမတ်တရားကြီးရှိရယ်လုံနေနေတဲ့ item လုံနေနေတဲ့မှာဖြစ်သွားတဲ့အမတ်တရားတွေလည်းအများကြီးရှိပါတယ်ဒီကတော့ဒီကားမှာပေါ့နော်ကိုကရှုပ်ဆိုးဟိုရှုပ်ကဘယ်လိုပြောမလဲဟိုအရင်ကြီးကိုမနာလေကြီးရဲ့ပုံစံအရင်ကြီးလည်းကိုယ့်ကို proud ဖြစ်နေတဲ့ပုံစံပေါ့နော်ပြီးတော့သူများကိုလည်းတောက်လျှောက်ဒုက္ခပေးနေတဲ့ပုံစံဖြစ်တယ်အဲ့ item ကိုလည်းကျွန်တော်လုပ်ရတယ်ပြီးတော့အခါကိုယ်အဲ့မျက်နှာကြီးကိုလုံနေရင်လည်းမှာဟာတာဖြစ်သွားအောင်လည်းဟိုသူများရဲ့သူဟိုချို့ပေါ့နော်တရေဝင်ပူပြီးတော့ကျွန်တော်ဒုက္ခပေးလိုက်တဲ့အချိန်မှာကျွန်တော်ဖြစ်သွားတဲ့အချိန်မှာဟာတာကြီးဖြစ်သွား item မျိုးကြီးလည်းကျွန်တော်လုပ်ရအဲ့တော့ဟိုမျက်နှာအရင်ကြီးကိုဗီနေဆန်နေတဲ့မျက်နှာကြီးရောပါခါပရိသတ်ကြီးရအောင်လုပ်တဲ့ item လည်းကျွန်တော်မှလုပ်ရတဲ့အတွက်ဒီ item change ချက်တွေရောရှိတာပေါ့နော်ဒီရှိဖို့လည်းကောင်းတယ်မုန်းဖို့လည်းကောင်းတဲ့ character မျိုးပေါ့ကျောစားလို့ယုံနေကြနောက်တော့ကမာကတော့ကအတားနဲ့မြင်းမြင်းရစိတ်တိုင်းကိုတဆမအော်ပြိတ္တရလည်းကြည့်မယ်ဆိုရင်တော့အရင်ကြီးကိုကျွန်တော်မုံဒီးနိုင်မယ်လို့ကျွန်တော်ထင်ပါတယ်ဒါပေမဲ့လည်းမုံဒီးရဲ့ဆိုသဘောမထားဘဲနဲ့ဟိုအမှုပညာလုပ်နေရဆိုရဲသဘောလေးပဲသဘောထားပြီးပါလို့စီနီယာဒီအကိုမအိနဲ့အားလုံးလည်းပေါင်းပြီးအကောင်းဆုံးကြိုးစားထားပါတယ်ဒီအချက်တွေရှိနေသေးရင်လည်းကျွန်တော်ဖွင့်လို့ပြီးနားလည်ပေးကြပါလို့ပြိတ္တရအားလုံးကြည့်စုတင်ပါခင်အလုံးမင်္ဂလာပါညီမတို့တော့သိစားစားဖြစ်ပါတယ်အဒီကားမှာရမင်းဆိုတဲ့ character လေးနဲ့ပေါ့နော်ပါပြီးတော့သူ့ဆောင်တာပါတယ်ငါစိတ်ရင်းမှန်လေးကိုလိန်ညာလှည့်ပြောတယ်အတွက်မတရားလေးတွေလည်းအများကြီးရှိတယ်ဟိုကိုကသူများသရုပ်ဆောင်ပြီးသားကို
ုံစံတူပေါ့နော်မတက်ရတာဆိုတော့အဲ့လိုမျိုးတွေပြန်တရုတ်ဆောင်တော့ထားဒါသူတို့အတွက် challenge တစ်ခုလည်းဖြစ်တယ်ပြီးတော့ဟိုလောက်ရတာလည်းကိုယ့်အတွက် experience တစ်ခုတိုးလာတယ်ပေါ့နော်အဲ့ဒီရဟိုအမှတ်တရလေးပေါ့အဲ့ဒါကြောင့်မြန်မာ plus မှာသူတို့ရိုက်တယ်ရိုက်တော့အဲ့လိုကိုယ်ကြော်ညာရိုက်နေတဲ့ပုံစံအထဲမှာရိုက်ရတယ်ပေါ့နော်အဲ့ဒီအချိန်မှာကံပေါင်းပေးမှာတော့ကခိုင်းတော့ကဟင်ကရင်လည်းအဲ့မြန်မာ plus ရှေ့ရှေ့ရှေ့ဘက်ထဲရှိတော့ကျွတ်ကြသွားအဲ့ဒါကတော့အမှတ်တရပါပဲဆက်လက်ရိုက်လို့မရတော့အင်ကြီးလည်းအကုန်လုံးရေးဆူသွားပြီအဲ့လိုမျိုးဖြစ်တော့ဟာဟာအားညာကွာအဲ့ဒါတော့ဒီထဲမှာအဲတရုတ်ဆောင်ပုံစံရောအပြင်ကခတ်တုံးတုံးလေးပုံစံရောပြီးရင်သူများကိုယ်တွေဝင်ပြီးတရုတ်ဆောင်ရတယ်အခုကိုယ်တွေသေးရပုခံပြီးတရုတ်ဆောင်ရတဲ့ scene လေးဆိုတော့ဟို character လေးအဲ့လိုချင်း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 ပြီးတရုတ်ဆောင်လာလေးလေအားပေးကြည့်ရှုကြပါအောင်လို့ပြောချင်ပါတယ်ရှင်မင်္ဂလာပါခင်ဗျာကျွန်တော်ကတော့ MTV4 Channel 7ဒါ free to air ရုပ်သံလိုက်မှာအစီအစဉ်တင်ဆက်သူအဖြစ်ကျွန်တော်တာဝန်ယူထားတဲ့ဒေသကျော်ပါခင်ဗျာဒီထဲမှာတော့ကျွန်တော်နာမည်ကတော့ချမ်းမြေပေါ့နော်ကျွန်တော်ဒီ assistant director နေရာနေပြီးတော့ကျွန်တော်ပါပြီးတော့တရုပ်ဆောင်ထားပါတယ်ဒါတော့ကျွန်တော်ရိုက်တာဆိုလို့ရှိရင်ဒုတိယမြောက် CD တွေလေးပဲဖြစ်ပါတယ်ပြည်သက်များလည်းအားပေးကြပါအောင်ကြအဓိကတော့ကျွန်တော် ID လုတ်ပြီးတရုပ်ဆောင်ကျွန်တော်ရဲ့ bingo character အတိုင်းမှာကျွန်တော်တရုပ်ဆောင်အပြင်မှာလည်းကျွန်တော် ID မနေရဆိုတော့အဲတရုပ်ဆောင်ပဲကြွန့်ကျင်လို့တော့မဟုတ်ဘူးဒါပေမဲ့ဒီတိုင်းကိုတို့ကတရုပ်ဆောင်ဆိုပြောတဲ့ကြောင့်ကျွန်တော်တော်တော်တိတ်ပြီးတော့ခက်ခဲမှရှိပါဘူးဗျဒီကားကိုကြည့်ပြီးတော့သဘောကျလို့ရှိရင်ကျွန်တော်ရိုက်ရချင်လည်းနဲ့တာပေါ့ဗျအဲ့ဒါပဲပြောချင်ပါတယ်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာမတော်ကိုအလုပ်ကိုရိုးစားလို့ယုံနေကြနောက်လောကမှာကတော့ကအတားနဲ့မြင်မြင်ရစိတ်တိုင်းကိုတဆက်မမချလူလောကမှာတော့အထူးဆန်းများအစေလာမိတ်ဆက်တယ်ဗျာကျိုးဆက်တွေကကပေါက်ကမောင်းနေလွဲကုန်ပြီဟာလွဲပြီဟာမတွေ့ရချာတော့လက်တွေ့ချင်နေတွေ့လာပြန်တော့လေဖြစ်နေတာတွေကလွဲနေတယ်လွဲနေတာတွေကချောင်းကချင်းပြီးဟာနေလားတကားပဲမောင်းနေမောင်းမင်းနဲ့ငါနေလည်းမကားတော့ဘူးတရေကူတဆေးဝါးရိုင်း